မင်္ဂလာပါရှင်ကျမဝင်ဒီပါ DBB ရုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာပါမွန်ပြည်နယ်ရေးမြို့နှင်းစုံကျေးရွာထိပ်ရေးတံပြူစီရဲ့ကားလမ်းပေါ်ကဆောက်လုပ်ပြင်ဆင်နေတဲ့တရားမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုဇန်နဝါရီလ19ရက်နေ့မနက်ပိုင်းကရေးမြောက်ပိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေဖြစ်တဲ့YSDF အဖွဲ့က drone နဲ့စတင်တိုက်ခိုက်ခဲ့တယ်လို့ရေးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကပြောရေးဆိုခွင့်ရှိသူကပြောပါရယ်။ဒါ့အပြင်မြေပြင်မှာလည်းနိုင်ဝက်ကြော်ကြာရေးမြောက်ပိုင်း PDF တပ်ဖွဲ့တွေနဲ့အပြန်အလှန်ပစ်ခတ်ကြပါမယ်။ PDF ဘက်ကတော့ထိခိုက်မှုမရှိဘဲအောင်မြင်စွာဆုတ်ခွာနိုင်ခဲ့တယ်လို့ဆိုပါရယ်။ drone နဲ့ပုံသီးခြားတိုက်ခိုက်မှုမှာစစ်ကောင်စီ GE တပ်အငယ်ရန်အင်ဂျင်နီယာအမျိုးသမီးတဦးအပါအဝင်တပ်သားတစ်ယောက်ပုံသီးကြီးထိမှန်သေဆုံးခဲ့ပြီးနှစ်ဖက်အပြန်အလှန်ပစ်ခတ်နေချိန်မှာလဲစစ်ကောင်စီဘက်ကအထူးအခိုက်အကျဆုံးရှိနိုင်တယ်လို့ပြောပါရယ်။အဲ့ဒီလိုတိုက်ပွဲဖြစ်ပွားနေတဲ့အချိန်လမ်းတွေပိတ်ထားတဲ့အတွက်ခရီးသည်တင်ကားဒါဇင်နဲ့ချီပြီးတနအီကျော်ကြာပိတ်မိနေတယ်လို့ရင်မောင်းတွေကပြောပါရယ်။ရေးတံမြူစီရဲ့ကားလမ်းမှာစစ်ကောင်စီတပ်နဲ့ဒေသကာကွယ်ရေးပူးပေါင်းအဖွဲ့တွေကြားတိုက်ပွဲမကြာခဏဖြစ်ပွားနေပြီးစစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုရှိနေတဲ့ပတ်သက်လို့ DBB နေနဲ့တရားအတည်မပြုနိုင်တယ်လို့စစ်ကောင်စီဘက်ကလည်းသတင်းထုတ်ပြန်လေးမရှိပါဘူးရှင်။ကီနီပြည်နယ်ဒီမော့ဆိုမြို့နယ်မှာဇန်နဝါရီလ20ရက်နေ့ဒီနေ့မွန်လွဲပိုင်းမှာစစ်ကောင်စီတပ်ကပစ်ခတ်တဲ့လက်နက်ကြီးကြီးကကျေးရွာတရားပေါ်ကြားရောက်ပောက်ကွဲပြီးလူနေတချို့နဲ့ပြည်သူတွေမွေးထားတဲ့တိရစ္ဆာန်တချို့ထိမှန်သွားပါတယ်။နွားနှစ်ကောင်ဝက်တစ်ကောင်နဲ့အတူအိမ်ကတော့အနည်းချင်းပဲထိတယ်လို့ဒေသခံပြည်သူကာကွယ်ရေးတပ်သားတဦးကပြောပါတယ်။အခုရက်ပိုင်းတိုက်ပွဲဖြစ်ပွားတာမရှိဘဲစစ်ကောင်စီဘက်ကလက်နက်ကြီးတွေနဲ့နေစင်တဲ့အမျှပြည်သူတွေရှိရာနေရာကိုပစ်ခတ်တာတွေလှုံ့ဆော်နေကြောင်းလဲဆိုပါတယ်။ဇန်နဝါရီလ16ရက်နေ့ညပိုင်းကလည်းစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်လို့မိုးပြဲမြို့နယ်ကစစ်ဘေးရှောင်စခန်းမှာနေထိုင်တဲ့အမျိုးသမီးတဦးသေဆုံးပြီးအမျိုးသား2ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ရှင်။ပဲခူးတိုင်းဖြူးမြို့နယ်ကလေယာစိုက်ပျိုးရေးဘဏ်ကိုဇန်နဝါရီလ18ရက်နေ့ည9နာရီလောက်မှာပြင်းပေါက်ကနေလက်ပစ်ပုံးနဲ့ပစ်ခတ်တိုက်ခိုက်ခဲ့လို့နန်းစီဒီယန်ဘဏ်ဝင်နဲ့အမျိုးသမီးတယောက်အပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့ဖြူးမြို့နယ်ပကပအဖွဲ့ကပြောပါရယ်။မြို့နယ်တွေကတောင်သူလေသမားတွေစီးပွားရေးကျက်တဲနေတဲ့အချိန်မှာစိုက်ပျိုးရေးဘဏ်ဝင်နဲ့အနေနဲ့စစ်ကောင်စီနဲ့ပူးပေါင်းပြီးမိုးရသည့်စိုက်ပျိုးစရိတ်ချင်းငွေတွေကိုချင်းချောက်တောင်းခံနေတာကြောင့်ပထမအကြိမ်သတိပေးတဲ့အနေနဲ့တိုက်ခိုက်ခဲ့တာလို့ဖြူးမြို့နယ်ပကပတာဝန်ခံဘိုးထိန်လင်းက DBB ကိုပြောပါရယ်။စီဝါရေးအကြက်တဲဖြစ်နေတဲ့တောင်သူလေသမားတွေစီကနေချင်းငွေတွေဆက်ပြီးအတင်းအဓမ္မချင်းချောက်တောင်းခံတာတွေဆက်လုပ်မယ်ဆိုရင်လဲထပ်ပြီးတိုက်ခိုက်သွားမယ်လို့ဆိုပါရယ်။ဒါအပြင်ဖြူးမြူနယ်ထဲမှာလည်းအာဏာပိုင်တွေကိုငွေကြေးပေးပြီးလောင်ကစားဝိုင်းတွေပြုလုပ်နေကြတာကိုသတင်းရထားတဲ့အတွက်အဲ့ဒီလောင်ကစားဝိုင်းတွေကိုအေးအေးယူသွားမှဖြစ်လို့ပြည်သူတွေအနေနဲ့အဲ့ဒီလောင်ကစားဝိုင်းတွေနာမသွားကြဖို့ကိုလည်းသတိပေးထားပါရယ်ရှင်။ဒီမော့ဆိုမြို့နယ်အနောက်ဘက်ချမ်းမာရှိတဲ့စစ်ပေးရှောင်စခန်းတွေရှိရာဘက်ကိုအာနာသိစစ်ကောင်စီတပ်တွေကညစဉ်ညတိုင်းလက်နက်ကြီးတွေနဲ့ပစ်ခတ်နေတာကြောင့်စစ်ပေးရှောင်တို့နေရာရွှေ့ပြောင်းနေရပါတယ်ဒီသတင်းကိုတော့ခွန်စောဦးပေးပို့ထားပါတယ်ရှင်ကြားကရနီပြည်နယ်ဒီမော့ဆိုမြို့နယ်ရဲ့အနောက်ဘက်ချမ်းမာရှိတဲ့လွန်နိုင်ဖဒေတာကစစ်ပေးရှောင်စခန်းတွေရှိရာဘက်ကိုအာနာသိစစ်ကောင်စီတပ်ကဇန်နဝါရီလ15ရက်နေ့ကစတင်ကနေ့စဉ်ရက်ဆက်လက်နက်ကြီးတွေနဲ့ပစ်ခတ်နေတာပါလက်နက်ကြီးကြရနေရာတွေကစစ်ပေးရှောင်ပြည်သူတွေဟာအတက်အန္တရာယ်ကင်းရနေရာတွေကိုထပ်မံရွှေ့ပြောင်းတိမ်းရှောင်နေရတယ်လို့မျက်မြင်သက်တွေကပြောပါတယ်။ဒီဟာဒီနေ့ဒီ15ရက်နေ့တုန်းကဒီလွယ်ကော်မှာ drone နဲ့ပုံစခံရမိကလေးကအင်းနေတယ်သူတောက်လျှောက်မနက်ပိုင်းကထူတယ်။နောက်နေ့ရက်စပြီးတော့နေခင်းပြတော့တိမ်မထူတော့ညပိုင်းတော့ထူတယ်ဗျ။ဖေခွန်ဖက်ရှင်မှာတော့ပြည်သူတယောက်တည်ပြီးတော့နှစ်ဦးတက်ရရတယ်ပြီးတော့လူနေတကယ်ရရှိတယ်ဗျ။ဒီမော့ဆိုအနာဖက်ရှာတွေကိုအနာဖက်ရှာမှာရှိတဲ့ရွာတွေရဲ့စစ်ဆောင်စခန်းတွေကိုကြာတော့ပြည်သူတွေတော့စိုးရိမ်တော်မှုရှိနေတယ်ပြီးတော့တချို့ပြည်သူတွေတော့နေရာတွေနည်းနည်းရွှေ့နေရှိတယ်ဗျ။အာနာဒိစစ်ကောင်စီတပ်ကရိုက်ကော်မြို့မှာဇန်နဝါရီလ15ရက်နေ့က82နှစ်မြောက်ကြားပြည်နယ်နဲ့ထိမှတ်ပွဲကိုဦးစီးကျင်းပနေချိန်ဒရုန်းနဲ့ဗုံးကျဲတိုက်ခိုက်ခံခဲ့ရလို့လူတဦးသေဆုံးပြီးဒဏ်ရာရရှိသူတွေလည်းရှိခဲ့တာကြောင့်စီပေးဆောင်စခန်းနေရှိရဘက်ကိုလက်နက်ကြီးနဲ့နှင်းစင်ရက်ဆက်ပစ်ခတ်နေတာပါဇန်နဝါရီလ16ရက်နေ့ကစစ်တပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးဟာ
ဖေကုံမြို့နယ်ကောင်းဆောင်ကြီးအားစစ်ဘေးရောက်စခန်းနီးကြောက်ပေါက်ကွဲခဲ့ပြီးပြည်သူတယောက်သေဆုံးက၂ယောက်ဒဏ်ရာပြင်းထန်ရရှိခဲ့ပါတယ်။ဒါကြောင့်ဒီမိုးဆိုကစစ်ဘေးရောက်ပြည်သူတွေဟာစိုးရိမ်ထိတ်လန့်မှုတွေရှိပြီးဘေးကင်းရဖို့ထပ်မံရွှေ့ပြောင်းနေတာဖြစ်တယ်လို့ဒေသခံတွေကဆိုပါတယ်ကျွန်တော်ဖတ်တော့တော့စစ်ဘေးရှောင်းတော့များတာပေါ့နော်အဲ့မှာ10လုံးဆိုရင်အဲ့မှာ6လုံးတော့ကျတယ်ဆိုရတချမ်းနေမှာ3လုံး4လုံးအဲ့လိုကျတာပေါ့ဘုံဘုံခုန်ချင်းတို့တူးထတဲ့နေရာတချို့လူဆိုတော့အဲ့လိုမျိုးဝူးကျတာပေါ့လန့်ကျတာပေါ့အကျွန်တော်ဟိုအဲ့လိုမျိုးပုံးနေတာတော့ရှိတယ်တပိတချို့နေရာကတော့ဟိုအမြဲတမ်းကျတဲ့နေရာဆိုပြန်ရွှေ့ရတယ်အဲ့လိုပေါ့ပေါင်ကံပေါ်မှာဆွဲလာတယ်တော့ပြည့်တယ်လို့ပြောတာပဲဆရာတွေ့လာကြုံလေးဆရာနာသိပြီးနှစ်နှစ်နီးပါးအချိန်အတွင်းစစ်ကောင်စီရဲ့တိုက်ခိုက်မှုတွေကြောင့်ကြားပြည်နယ်အတွင်းကအရတားပြည်သူ၄00ကျော်တည်ဆုံးခဲ့ရတယ်လို့တိုးတက်တော်ကင်နီပြည်သူအင်အားစုကပြီးခဲ့တဲ့နှစ်နိုဝင်ဘာလမှာထုတ်ပြန်ထားပါတယ်။ဒါအပြင်စစ်တပ်ရဲ့ထိုးစစ်တွေကြောင့်တိမ့်နဲ့ချီတဲ့ပြည်သူတွေကလည်းစစ်ဘေးသိမ်းရှောင်နေရပါတယ်။ကျွန်တော်ခွန်စော်ဦးပါ။နှွေဦးတော်လည်းအောင်မြင်မှုငွေရင်အတိကအကူအညီပံ့ပိုးပေးနေတဲ့ Click to Donate အဖွဲ့အားသူတို့ရဲ့ YouTube Channel မှာဗီဒီယိုလာရောက်တင်ပေးဖို့တော်လည်းအင်အားစုတွေကို January 19ရက်နေ့မှာအကြံပြုဖိတ်ခေါ်လိုက်ပါတယ်။တော်လိုင်းအဖွဲ့ရဲ့အနေနဲ့ YouTube channel တွေထောင်ပြီးအစကနေဗီဒီယိုတင်မဲ့အစ Subscribe အများကြီးရှိပြီးသား Click to Donate channel မှာဗီဒီယိုတွေလာတင်ဖို့ဗီဒီယိုမှာတော့ဖန်တီးထားတဲ့အဖွဲ့နာမည်နဲ့ဖန်တီးသူအမည်ထည့်ပေးမှာဖြစ်ပြီးအဲ့ဒီဗီဒီယိုကရသမျှဝင်ငွေတွေအကုန်လုံးကိုပြန်တွက်ပြီးပတ်စံပြန်ပို့ပေးမှာဖြစ်တယ်လို့သူတို့ရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားဖော်ပြထားပါတယ်Click to Donate အဖွဲ့ရဲ့ Weekly channel ဟာ Subscriber ပေါင်း 3,400 ကျော်ထိရရှိထားပြီးတခြားရောင်နေ weekly 4mm channel တွေလည်းရှိသေးတဲ့အပြင် application တွေအနေနဲ့လက်ဆောင်တပြေခတ်အောင်ပွဲနဲ့ C2D application တွေလည်းထွက်ရှိထားပါတယ်။ Click to Donate ရဲ့2022ခုနှစ်အတွင်းရငွေစည်ရင်းအရာစင်ကာပူဒေါ်လာ 1.119 million မြန်မာငွေနဲ့သိန်းပေါင်း 4,000 ကျော်နဲ့ American dollar 5,000 ကျော်ရရှိခဲ့ပါတယ်။ရရှိတဲ့ဝင်ငွေတွေကိုတော်လန်ရေးအဖွဲ့ပေါင်းယာနဲ့ချီထောက်ပံ့ပေးထားပြီးဖြစ်ကစစ်ကောင်စီကတော့အခုလိုမျိုးငွေရင်းအားအများအပြားထောက်ပံ့ပေးနေတဲ့အဖွဲ့တွေရဲ့ application တွေကိုသုံးစွဲတာမပြုဖို့နဲ့သုံးစွဲမယ်ဆိုရင်အရေးယူမယ်လို့လည်းထုတ်ပြန်ထားပါတယ်ရှင် DVV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရှင်ဒီမှာကတော့ Wendy ပါ